မဲဆွယ်စည်းရုံးမှုတွေမှာအကြမ်းဖက်ဖျက်ဆီးမှုတချို့ရှိနေပါတယ်။ပါတီတွေရဲ့ဆိုင်းဘုတ်တွေအဖျက်ဆီးခံရတာတွေမဲဆွယ်စည်းရုံးမှုတွေမှာနှောက်ယှက်မှုတွေလည်းကြုံတွေ့နေရပါတယ်။အဲ့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းရယူနေတဲ့သတင်းတောက်အီမမမုံကိုဓာတ်ရိုက်မေးမြန်းကြည့်ပါမယ်ရှင်။အီမမမုံရဲ့လက်ရှိမဲဆွယ်စည်းရုံးရေးကာလမှာနိုင်ငံရေးပါတီတွေရဲ့မဲဆွယ်စည်းရုံးမှုတွေကအနှောက်ယှက်ပေးခံနေရတယ်လို့ကြားသိရပါတယ်။အဲ့ဒီအခြေအနေလေးအရင်ဆုံးပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ဒီလက်ရှိမဲဆွယ်စည်းရုံးရေးကာလမှာပဲဒီပါတီဆိုင်းဘုတ်တွေဖျက်ဆီးခံရတာဒီမဲဆွယ်စည်းရုံးမှုလုပ်ငန်းစဉ်တွေကိုနှောက်ယှက်ခံရတာဇက်တိုက်ဖြစ်နေတော့မှာပဲ။ပြီးခဲ့တဲ့ရက်ပိုင်းမှာပဲဒီလှန်ရင်ကုန်တန်းဒေသကြီးလှိုင်မြို့နယ်ထဲမှာရှိတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဒီကိုစလက်လောင်းနေပါတဲ့ပါတီဆိုင်းဘုတ်ကဖျက်ဆီးခံလိုက်ရပါတယ်။ဒီဒါပြင်ဒီရက်ပိုင်းမှာပဲဒီရှမ်းပြည်နယ်တီဘောမြို့နယ်ထဲမှာရှိတဲ့ဒီကြားပြူပါတီရဲ့ဆိုင်းဘုတ်ကဆိုလို့ရှိရင်တနေ့ထဲမှာ၃ချိန်ဖျက်ဆီးခံရပါတယ်။ဒီပါတီဆိုင်းဘုတ်တွေဖျက်ဆီးခံရတာမဲဆွယ်စည်းရုံးရေးလုပ်ငန်းစဉ်ထောက်ရှက်ခံရတာဆိုလို့ရှိရင်များသောအားဖြင့်နယ်မြို့တွေမှာဖြစ်နေတာများပြီးတော့ဒီ NRG ပါတီတွေဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြောင်းစွခံရတဲ့ခွန်မျိုးရေးပါတီနဲ့တတိပုဂ္ဂလဒီကိုစဲရဲ့ဆိုင်းဘုတ်တွေအများဆုံးဖျက်ဆီးခံနေရတာပါရှင်။အော်ဒီလိုမဲဆွယ်စည်းရုံးရေးကာလမှာမြန်မာနိုင်ငံရဲတပ်ဖွဲ့ကလည်းလုံခြုံရေးပေးမယ်လို့ပြောထားတာဆိုတော့ဘလိုမျိုးဖြည့်ရှင်းဆောင်ရွက်မှုတွေရှိပါလဲမြန်မာကြီးဟုတ်ကဲ့ဒီမြန်မာနိုင်ငံရဲတပ်ဖွဲ့ကနေပြီးတော့ဒီရွေးကောက်ပွဲကာလနဲ့ဒီမဲဆွယ်စည်းရုံးရေးကာလတွေမှာဒီပါတီတွေကိုလုံခြုံရေးပေးမယ်လို့ပြောထားပါတယ်ဒီမြန်မာနိုင်ငံရဲတပ်ဖွဲ့အင်အားတဝက်လောက်ကိုလည်းအဲ့ဒီမှာအသုံးပြုမယ်လို့ပြောထားပါတယ်ဒါပေမဲ့ဒီကိုစလလောင်းနေမဲဆွယ်စည်းရုံးရေးလုပ်ငန်းစဉ်တွေမှာဒီရဲတပ်ဖွဲ့ဝင်တချို့ပါလာတွေ့ရမယ်လဲဒီကိုယ်တော်လောင်းနေရဲ့ဆိုင်းဘုတ်တွေဖြက်စီးခံရတာမဲဆွယ်စည်းရုံးလေးလုပ်ငန်းစဉ်တွေကိုနှောက်ယှက်ခံနေရတာရောဇက်တိုက်ကိုဖြစ်နေတာပါ။နိုင်ငံရေးပါတီတွေအနေနဲ့ရောအခုလိုမျိုး NDA ပေးခံရမှုကိုဘယ်လိုမျိုးဖြည့်ရှင်းသင့်တယ်လို့ပြောဆိုတာမျိုးတွေရှိတယ်လဲเนาะအဲ့ဒါလေးလည်းပြောပြပေးပါညီမကြီး။ဟုတ်ကဲ့ဒီနိုင်ငံရေးပါတီတွေကတော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုမေးမြန်းကြည့်ရတဲ့နေရာမှာတော့သူတို့ဆိုလို့ရှိရင်ဒီသူတို့ဆိုင်းဘုတ်ဖြက်စီးခံရတာတွေဒီမဲဆက်စီယိုရေးလုပ်ငန်းစဉ်နှောက်ယှက်ခံရတာတွေအတွက်ကိုသူတို့တပ်တွေထောက်ထားနေတဲ့အခါရဲအုပ်အရင်အမှုဖွင့်ပါတယ်ရဲစခန်းမှာတိုက်တန်းပြီးတဲ့အခါမှာဒီတပ်ဆိုင်ရာရွေးကောက်ပွဲကော်မရှင်ကိုတိုက်တန်းတာတွေဒီဥပဒေရေးရာဒီတာဝန်ရှိသူတွေနဲ့ညှိနှိုင်းပြီးတော့တိုက်မင်တာတွေလုပ်နေလို့ပြောပါတယ်သူတို့အနေနဲ့တော့ဒီလူမျိုးမဲဆက်စီယိုရေးလုပ်ငန်းစဉ်တွေကိုနှောက်ယှက်ခံရတာတွေအတွက်ဒီဥပဒေလှုပ်ထုံးလုပ်နည်းတွေအတိုင်းပဲဆောင်ရွက်နေရလို့သိရပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုးပြပြပေးရတဲ့ကျေးဇူးပါပဲညီမလေးရေနော်ဒါကတော့မဲဆွယ်စည်းရုံးမှုတွေမှာအကျန်းဖက်ဖြက်စီးခံရတာတွေရှိနေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သတင်းတောက်အီမမမုံကိုဓာတ်ရိုက်မေးမြန်းခဲ့တာပါရှင်ဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါမယ်